ဒီကနေ့သားခေါ်ရတာနဲ့သမီးခေါ်ရတာနဲ့ဘသူကြည့်ကျင်ရတာနဲ့ဟိုကသူတို့နာကတ်ချင်တာမဟုတ်ဘူးကျုပ်ငယ်ငယ်တုန်းကလည်းဒီတိုင်းပဲပြောရအောင်တမောကျုပ်အဖေလေကျုပ်ကိုရင်ဘဝပျက်စီးသွားတယ်ကျုပ်ကိုရင်ဘဝပျက်စီးသွားတယ်ကျုပ်ကကိုရင်လေးတွေကတရားဟောတယ်ကျုပ်ဖေကကြောင်းပါလုံးလုံးတုံးဆိုဥပုသ်ဆောင်ပြီးတော့ဥပုသ်နဲ့ကြတော့ကျုပ်ဖေဝါသနာကတမျိုးဓမ္မပရတုဇိနထတုတရားစာအုပ်တယ်စာဖတ်သိကောင်းဦးရှိစာဖတ်ပြအဲကျုပ်စာဖတ်ဆိုခင်ဗျားတို့လည်းငုတ်တုတ်ထိုင်ကြမို့အိတ်ကြနဲ့ဖတ်မပြုစာအုပ်ခဲကဇတ်ထုတ်တီကိုရေးရေးလဲလဲဖတ်ရုံနဲ့မကအတိတ်ပဲရှင်းပြသေးတယ်ကျုပ်ကလည်းကိုရင်ဝစ်ပြီးရောကျုပ်တရားကြက်ထားဟိုကျွတ်တို့ဝိသခာကျောင်းအမကြီးတို့တရင်းနဲ့900ဇတ်လမ်းပေါ်ကြက်ထားကြက်ထားတော့ကျုပ်ဖေကလေနာယောဂဖြစ်ပြီးကိုရင်ခေါ်ပေးပါကိုရင်ခေါ်ပေးပါငါတရားနာခြင်းနဲ့ငါသေတော့မှာဒါနဲ့အမေရိအမတွေကကျုပ်ပွေခေါ်သွားတယ်ကျုပ်ကဖေသားကိုဖြန်ရဲဘူးကြောက်ကြောက်ရောဘောပြိတ္တပင်မဲ့လူဟာပေခါကြီးကာလာဘယ်လိုမှသူတို့မျက်နှာကြည့်လို့မကောင်းပိတ်ကြောက်เสียကောင်းပါဒါနဲ့ခေါင်းရင်းထိုင်ခိုင်းကိုရင်ကျုပ်ကတည်တော့မှာတရားဟောပါကိုရင်ကျုပ်ကတည်တော့မှာတရားဟောပါကျုပ်လည်းအမေမျက်ရည်ကျတာကြည့်အမမျက်မျက်ရည်ကျတာကြည့်ကျုပ်လည်းမျက်ရည်ဝိုင်းလာကျုပ်ကြက်ထားတဲ့ဂါထာကိုစပြီးတော့ရွတ်လိုက်ဒီဝံပဋိဌာဘေကဝေဒီဝံပဋိတဝနာဒါနန္ဒတဗံဒီလံရခိတဗံဘာဝနံဘဝေတဗာလို့ကျုပ်ရွတ်လိုက်ကားထလဲရွတ်ပြီးရောလက်အုပ်ချီပြီးတော့ကျုပ်အဖေသာဓု၃ချိန်ခေါ်နှစ်ချိန်ခေါ်နိုင်တယ်နောက်တစ်ချိန်ကျတော့မပီဝါပြီးတန်းပြီးအသက်ထွက်သွားတယ်ဝိုင်းငူလိုက်ကြတာအမေရောအမရရောကျုပ်လေးပြောချင်တယ်အဖေကျုပ်ရွတ်တာပါဠိရှိသေးတယ်အနဲ့တောင်မဆုံးသေးဘူးအနဲ့ဆုံးအောင်နားထောင်ပါတော့လားတရားနာပါတော့လားလို့ကျုပ်ပြောခြင်းဘယ်ပြောနိုင်တော့လို့အမေတွေအမတွေငိုတော့ကျုပ်ကလဲပြီးတက်သွားလိုက်တာပရိမရအဲ့ဒါအဖေမေတွေကပွေပြီးတော့ကျုပ်ကရင်မော်တင်ကျုပ်ကရင်မော်ရောက်နေတော့မှအဲ့ဒီကြောင့်မှအာအဖေနာတရားဟောနေအဖေသေးတာဟုငိုနေကြပြီရှာပြီအဲ့ဒီကြောင့်မှကျုပ်ပြီအဲ့ဒီအချိန်ကစပြီးတော့ငါအဖေနှစ်သက်တဲ့တရားငါသားလေးကိုရင်ဘဝနဲ့တရားဟောနေတဲ့ဓမ္မကတိကလုံနေတယ်ငါအဖေဒီလိုသိသွားတယ်ငါအဖေကိုကျေးဇူးဆတ်တဲ့အနေအားဖြင့်ငါဓမ္မကတိကလုံမယ်လို့ကျုပ်ကိုရင်ကလေးကဒီဆုံးမြတ်ချက်ကိုချခဲ့ဒါကြောင့်တရားဝဲကြီးပြီးတိုင်းပြီးတိုင်းအမေကျုပ်တရားဟောတဲ့ကုသိုလ်တွေအမျှဝေမဲ့ကျောင်းကနေသာဓုခေါ်နော်ဘဝရဘာပြောင်းသွားတဲ့ဖခင်ကြီးကြာရရက်ကသာဓုခေါ်နိုင်ပါစေကျုပ်တရားဟောတဲ့ကုသိုလ်တွေကိုကျုပ်အမျှဝေပြီးဟောနေတဲ့ဘုန်းကြီးဒါကြောင့်မိဘကျေးဇူးဆက်တဲ့အနေဒီတရားကိုဟောနေပါလေအဲ့ဒါကြောင့်မလို့ပေခဏီကာလဆိုတာအတော်ခက်ဒီလိုပဲတရားနာပြိတ္တသာသမီများဟာတိတ်ကြောက်တတ်ပါကျုပ်လေခုနိုင်ငံကြော်တဲ့ဓမ္မကတိကကြီးဘဝရောက်လာတော့အမေရဖြင့်ပျော်လိုက်တာပျော်ပေးမယ်လို့လေတရားဟောတဲ့အလုပ်ကြီးဖတ်ပါတရားမဟောပါနဲ့လို့လေသူမတားရဲရှာတော့အမေအသက်ကြီးပြီနော်အမေအသက်ကြီးပြီနော်ကျုပ်အမေကဒါပဲပြောရောက်ရအရက်ကမိခင်ကြီးကျမ်းမာပါစေဆုတောင်းဖုံးဆက်လို့ရတဲ့ဌာနမန္တလေးစေရနာတေးတန်သွင်းရင်တော့ကတော့တောင်းနိုင်စတိုးပေါ့လေတပြားရောက်နေဆိုင်နေကျုပ်တပြည့်လေးတွေထန်ကျုပ်ဖုံးလန်းလန်းဆက်အကြောင်းကားနဲ့သွားမေးစားအမေနေကောင်းရဲ့လားအမေကျမ်းမာရဲ့လားဒီလိုမင်းမေးပြီးတော့အမေကျမ်းမာလို့ကျုပ်တရားဟောနေနိုင်ပါတယ်အမေသာမကျမ်းမာအမေသာမကျမ်းမာဘူးဆိုရင်ဘလောက်ရတဲ့ပွဲကျုပ်ပြစ်ပြီးအမေထံကောင်းတဲ့ပြေးရမှာပါဗျာဒီစိတ်ဒီအာယုံကျုပ်မှာအမြဲတမ်းရှိဒါကြောင့်ကွယ်ငှက်ကြီးငယ်နှမငယ်များတရားနာတဲ့အချိန်ခါမှာဒီအတုတွေယူကြစမ်းပါ
ငါတို့အကျိုးပေးနေတာဒါဟဲ့ဒီကုံကျေးဇူးဟဲ့မိဘစိတ်မချမ်းသာအောင်မိဘစိတ်ဆင်းရဲအောင်ဆရာသမားမယူသေးရတနာသုံးပါးမရှိကရင်ငငယ်တို့ကတို့မိဘများပြောတို့ဆရာသမားများပြောဘူးမင်းတို့တော့လေဘုံကြီးလို့တက်မရှိဘူးတက်ရှိလို့ဘုံမကြီးဘူးတဲ့ဒါကြောင့်ငန်းကြီးငယ်နှမငယ်များလည်းအတူယူပြီးတော့အသက်ရှင်လျက်ရှိကြတဲ့မိဘများစိတ်ချမ်းသာအောင်ထားကြပါလို့